လန်နာရများဒီစောမှာရရှိတည်ထက်ကိုင်မြဲစေဖို့နဲ့ပန္နောင်ွေလေလွင့်ဆုံးရှုံးမှုတွေမဖြစ်အောင်စတင်ကြစံမှန်ဆောင်ရွက်သွားဖို့နိုင်ငံတော်သမ္မတဦးမြင့်ကပြောပါရီနိုင်ငံတော်သမ္မတဦးမြင့်အောင်နိုဝင်ဘာလ6ရက်နေ့ကွန်ပြင်းနေချန်မြောမျိုးနယ်မှာတည်ဆောက်နေတဲ့အရိယံမြကူးစပယ်ကူးတရာတည်ဆောက်ရေးစီမံကိန်းကိုတာရောက်ကြည့်ရှုပြီးလမ်းညွှန်အမစာကားတို့ကြာမှာထဲသိင်းပြောကြားခဲ့တာပဲဖြစ်ပါရီ တမနာအုပ်ဝင်ကျင်ကနိုင်ငံသူနိုင်ငံသားတွေရဲ့လိုအပ်ချက်တွေကိုဖြည့်ဆည်းဆောင်ရွက်မှာလမ်းမန်းဆက်သွယ်ရေးကဏ္ဍအ धिक အဥစားပေးအကန့်ကန့်နာမှာပါဝင်ပြီးလမ်းမန်းဆက်သွယ်ရေးကောင်းမွန်လာရတဲ့အညီကြေးလက်ဒေသတွေဖွံ့ဖြိုးတိုးတက်လာမှာဖြစ်တယ်လို့ပြောပါရိတ်ဆက်လက်ပြီးတော့လမ်းနာတွေတည်ဆောက်တဲ့အခါမှာရေရှည်တည်တံ့ခိုင်မြဲဖို့နိုင်ငံတော်ရဲ့ပဏာဝန်ဝေလေလွင့်ဆုံးရှုံးမှုတွေမဖြစ်အောင်စနစ်တကျစီစစ်စက်မှတ်ဆောင်ရွက်သွားကြရန်လိုအပ်တယ်လို့ထည့်သွင်းပြောကြားခဲ့ပါရိတ် တပည့်တိဆောက်တဲ့ဤပညာနဲ့ရေးသွေးကောက်မှလာရေးရှိခိုင်မြဲမှဖြစ်တယ်လို့လည်းတမရအဝင်းမြေကပြောပါတယ်တမရအဝင်းမြေကအတ္တရံမြေကူစပယ်ကူတရာတိဆောက်ပြီးစီပါကနိုင်ငံသူနိုင်ငံသားတွေရဲ့လူမှုရေး၊စီဝါရေး၊ပညာရေး၊ကျန်းမာရေးကိုများစွာအထောက်အကူပြုမှဖြစ်ပြီးပြီးသူတွေအမြန်ဆုံးတုံ့ပြန်နိုင်ဖို့တမတ်ချိန်တွေပြီးစီအောင်ကောင်တာပေါ်ဆောင်ရွက်ဆေးလူဝဲလို့ပြောကြားပြီးအဲလိုဆောင်ရွက်ရမှာလေတရားရဲ့ရေးသွေးနဲ့စံချိန်စံညွန်းကိုမထိခိုက်စေရင်လို့တော့ပါကြောင်းမှာကြားခဲ့ပါတယ် လရှိမှာအရိယမြေကူစပယ်ကူဒရာဟာ30ရာခိုင်နှုန်းပြည်စည်းနေပြီဖြစ်ပြီး2020ခုနှစ်စက်တင်ဘာလအတွင်းအပစ်တားဆောက်သွားဖို့ဆောင်ရွက်လျက်ရှိတယ်လို့သိရပါတယ်။အဆိုပါတရားတရားဒီဆောက်ရေးစီမံကိန်းကိုတွားရောက်ကြီးစုပြီးနောက်နိုင်ငံတော်သမ္မတဟာတံဖြူစည်းအမှုတွေမှာရှိတဲ့မြန်မာတိုင်းတည်မင်းတမဲမိရထားလန်းပြလိုက်သူရောက်ရှိခဲ့တာပြလိုက်တွင်လှည့်လည်ကြီးစုခဲ့ပါတယ်။ အဲနာမဂျက်ခမီမြို့မှာရှိတဲ့ဂျက်ခမီရဲတဲ့ဘုရားကိုလဲတွားရောက်ဖူးမြော်ကတစ်တီပန်ရေချမ်းစီမီနဲ့ရွှေသင်္ကန်းတွေကိုကပ်လှူပူဇော်ပြီးဃောဘကအဖွဲ့ထံအလှူငွေများကိုပေးရလှူဒန်းခဲ့ပါရယ်။